များဆိုတော့စော်ကြီးကပေါင်းပြီပါ။အညာပုံစံတိုင်းဆိုတော့ကျွန်တော်တို့ပေါင်းပြီးပွေးပြီးမှသေးကြတယ်။အခုတော့ဒီကားနဲ့ပတ်သက်ပြီးတော့မှဒီကောင်နဲ့ဆက်ပြီးတော့ဟိုကဖြစ်သွားတာပေါ့။အဲ့မှာ close trade သွားတာပေါ့နော်။ဘန်ကောက်ဒီဘက်ဒီလိုသွားလိုက်ပြီးပြန်လာပြီးနောက်ပိုင်းမှာကျတော့ခွဲမရတော့ပြောနေတာလေဒီကားထဲမှာဆိုသူပါမဲ့နေရာဒီတကယ်ကို main နေရာဖြစ်နေရာလေဒီဇက်ကိုတဲကိုတဲရမဲ့နေရာဖြစ်နေတယ်ဒီကောင်အများကြီးမျောနေတယ်အားဒီရမဒီကောင်ဟုတ်တာလဲမဟုတ်ပါ main mic လို့ပြီးကောက်ဝက်တဲဘာဖြစ်ညာပဲဒါကြအပြစ်ကျွန်တော်တိုင်ဝမ်လူတွေဘာမှမသိဘူးဒါပေမဲ့ကျွန်တော်ကြောင်းသွားတော့လည်းကောင်ကျွန်တော်ပတ်ဝန်းကျင်မှာလည်းကောင်ကျွန်တော်တငယ်ချင်းနေနေကြအဲ့လိုမျိုးကြလို့ရှင့်ပြန်ကိုပြောခံရတာဒါပေမဲ့အမှုပညာလို့ကိုအရန်ကြီးကိုဝါသနာပါလုံးအားကြီးလို့အဲ့လိုကလှိမ့်ပြီးရိုက်ခဲ့ကျွန်တော်ကတော့ extra ပုံစံမျိုးနဲ့ပါမှာမဟုတ်ဘူးเนาะဒီဥစ္စာမှာဆိုကျွန်တော်က live producer ပုံစံမျိုးနဲ့ပဲပေါ့เนาะ managementing ဘက်ကိုကျွန်တော်တောင်းယူထားတာပေါ့အဲ့လိုမျိုးဘက်ကနေပါဝင်ထားပါဒီကောင်ကတော့အတားပေါ့ကျွန်တော်ကတော့အဲ့ဒါမှမိုးလုံးပေါ့เนาะအဲ့ဒီဇက်ကောင်ကတော့မိုးလုံးကတော့ character ကကျွန်တော်ကဒီအပြင်အရအတိုင်းပဲအပြင်မှာလည်းတော်မိုင်းအထဲမှာလည်းလိုပဲဒီလိုလေးပဲတော်မိုင်းပုံစံမျိုးလေးပါဒါရုပ်ရှင်ကားကြီးကကျွန်တော်ပထမဆုံးကားကြီးပဲဟုတ်အဲဘယ်လိုဖြစ်လို့လက်ခံဖြစ်လဲဆိုတော့ဒါမယီမွန်တို့နဲ့မယီမွန်တို့ဒါဖုန်းဆက်ပြီးပြောတဲ့အချိန်ပေါ့နော်ဖုန်းဆက်ပြောတဲ့အချိန်မှာကျွန်တော်အဲ့ဒီဟာဇလန်းလည်းဖက်လဲမဖက်ကြည့်ရသေးဘူးဘလူးမန်းလည်းကျွန်တော်လည်းမသိဘူးဒါပေမဲ့ဖုန်းဆက်တဲ့အချိန်မှာတော့ပြောတော့ပြောသွားတယ်ဒါပေမဲ့လည်းအဲငါတို့ကအရှင်းရှင်းပြော RGB တော်များများကကျွန်တော်တို့လိုသုံးနေရမှာလောက်ခံရတာမျိုးများတယ်လေအဲ့လိုများတဲ့ဟာမျိုးမှာဘလို့အခန်းမျိုးမှာရိုက်ခိုင်းမှလည်းမသိဘူးပေါ့နော်အဲ့ဒါတချက်တော့စိုးရိမ်နေတကယ်တော့ဇန်ညုံဖက်ကြည့်လိုက်တဲ့အခါမျိုးမှာအဲ့လိုမျိုးမဟုတ်ဘူးဒါကိုရိုတက်တဲ့နေရာအများကြီးလေးပေးထားတယ်ဆိုတော့ဒါလေးလက်ခံပြလိုက်တာတော့အဲ့တော့အရင်နဲ့သူသိရလေတော့အရင်ကနာမည်ကြီးဆိုကျွန်တော်တို့9နဲ့6တန်းအရွယ်လောက်ထဲရတာကိုကတိထားပေးတာအခင်တာကအဲ့ဒီဇလန်းနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့တွေ့ကြတယ်ဟုတ်တယ်တွေ့တဲ့အချိန်မှာအဲ့အချိန်မှာလည်းရမ်းမခင်သေးဘူးသူနဲ့ကျွန်တော်တို့ကခྱི་တူတူသွားလိုက်တဲ့အချိန်မှာနှစ်ယောက်တစ်ခက်နေလေတဲ့အချိန်မှာအရင်ချစ်သွားကြသူ့လည်းကျွန်တော်မြင်တော့မြင်မှုနေပါ Facebook မှာတော့မြင်မှုနေပါဒါပေမဲ့အရင်လိုမျိုးပါလေပေါ့အော်တဘောကြတယ်ဒီခေတ်ကလေးဆိုလို့ရှိရင်အကုန်လုံးတဘောကြစင်စရာလေးတွေပဲလေဒါပေမဲ့ကျွန်တော်အရင်လိုမျိုးတိတ်ပြီးတော့ဗောနော်ဒီတိုင်းဝိုင်းတွေဘာလို့ညာတိတ်မသွားပြီကျွန်တော်ယုံထဲမှာပဲနည်းနည်းလေပတ်နေရောဒီယုံတိုင်းဝိုင်းတော့ပဲဖြတ်တန်းနေရများဗောနော်အင်းရဆိုတော့စော်ကြီးကပေါင်းပြီပါအင်းရပုံစံတိုင်းဆိုလို့ကျွန်တော်ပေါင်းပြီးပွေးပြီးမှတော့တေးကြတယ်အခုနောက်ဒီကားနဲ့ပတ်သက်ပြီးတော့မှဒီကောင်နဲ့ဆက်ပြီးတော့ဟိုကဖြစ်သွားတာဗောအဲ့မှာ close trade သွားတာဗောနော်ဘန်ကောက်ဒီဘက်ဒီလိုသွားလိုက်ပြီးပြန်လာပြီးနောက်ပိုင်းမှာကျတော့ခွဲမရတော့ကျွန်တော်သူ့အမြင်နဲ့ပြောတယ်အဲကြောင့်လို့အဓိကတော့လုံနိုင်အောင်ပါဗောနော် ID နဲ့မကောင်းပါမယ်ကျွန်တော်ခင်တယ်မှာဆိုတော့ကျွန်တော်ဘယ်တော့ပဲလုံနိုင်လဲမလုံနိုင်ဘူးဆိုတော့အဲ့လိုမျိုးတော့မရှိဘူးလေကိုလုံနိုင်နေပြီမဲ့လေကိုလုံချင်တဲ့ပုံစံအပြည့်ဝပုံဖော်ဝင်မရခဲ့တဲ့အချိန်တွေကအပြည့်ပဲအဲ့ဒါကြောင့်လို့လဲကျွန်တော်နောက်ပိုင်းကျတော့ဒီ main clip ရိုက်ရတဲ့ဟာကြီးပေါ့ကစိတ်ကျဉ်ကျက်တဲ့ဟာပုံမှာကျွန်တော်မရိုက်ဖြစ်တော့တာပေါ့တော့အဲ့တော့ဒီလိုကိုလင်းမြင်သားတဲ့ခကြီးရဲ့မှာကျတော့ဒီကောက်ကျွန်တော်အများကြီးမျှော်လင့်ထားတယ်ဖြစ်အောင်လို့နောက်ကနေမကောင်းမှလည်းငါတို့လည်းရှိရယ်ဒီကောင်ပထမဆက်စားခြင်းစပြီးတော့ဒီလူကိုလုံး meeting လုပ်တဲ့နေ့မှာတည်းကတော်ရရရင်ကောင်းမလားမရရင်ကောင်းမလားမသိပါနော်အဲ့လိုမျိုးကဖြေရမယ်ဆိုကျွန်တော်အဆင်မပြေဘူးဟောဟုတ်ဘူးဒါရီကဆန်ကျုံနဲ့ဒီလိုညှိလို့ရတယ်ဘာဖြစ်ကိုလှုပ်ဖို့အတွက်ခွင့်ရရတဲ့အချိန်မှာတော့လှုပ်မှရမှာလေအဲ့သူတော်တော်နားချသေးဟုတ်တယ်အားချတော့မှသူကကျွန်တော်ကိုယ်တိုင်နားချတော့မှသူလည်းအဲ့ဟိုပထမဒီကိုကရောက်မလားသေးရောက်မလားသေးတော့အဲ့ဒီဟာဖက်ကြည့်တဲ့အချိန်မှာဒါကျွန်တော်တိတ်အဆင်မပြေဟာမျိုးလေးတွေပါတယ်တစ်ခါတစ်ခါတိတ်အဆင်မပြေတော့ကျွန်တော်မြိုက်ချင်တော့ရှင်းရှင်းပြောပြင်းပြမြိုက်ချင်တော့ကျွန်တော်တို့ဒီပေါ့နော်ဒီကျွန်တော်ဒီလိုအမှုပညာလေးတွေကျွန်တော်မလုပ်ခင်ခဲ့တဲ့ကျွန်တော်တို့ဒီ LGBT စကားဝိုင်းတွေပါပြီးမှကျွန်တော်စကားပြောခဲ့တာဖြစ်တဲ့အတွက်ကျွန်တော်ဒါကြီးကျွန်တော်ရိုက်လို့ကျွန်တော်အဆင်မပြေဘူးအဆင်မပြေတော့အကိုကအပြောသူ့လားချင်ပျော့သွားတယ်သူအားကိုးစရာရှိဘူးဒါပေမဲ့ဘောရတူဆိုတော့အကိုကျွန်တော်အဲ့လိုဆိုငါနားလေတယ်တဲ့ဘာလို့ဆိုတော့ငါတို့ခစ်တုံးသွားဆိုလဲဒါမဖြေချင်မဲ့တာဖြေခဲ့ရတဲ့အရာမျိုးဆိုတော့ပြောခံရတာလေအများကြီးပေါ့အဲ့တော့မင်းမရိုက်လို့မရဘူးဒါကိုယ့်အတွက်အခွင့်အရေးရှားတယ်ရှားရတဲ့ဒါမင်းရိုက်ကိုရိုက်ရမှရမယ်ဒါပေမဲ့ဟိုဇန်ညုံးနဲ့ပြန်ပြီးညှိလို့ရတယ်ပေါ့နော်ဘာမှမဖြစ်ဘူးပြန်ညှိကြည့်လိုက်ဆိုတော့ဒါအခုတော့ okay ပါတယ်ဆက်ဆိုအဖြေလေးမပါဘူးအဖြေမပါဘူးဘာလို့ဆိုတော့ကျွန်တော်ခက်တယ်ပါဆိုလို့ရှိနေဒါဟိုလေဘယ်သူမှကိုယ်တိုင်ဝိုင်းပတ်ဝန်းကျင်ကလူတွေကမသိရဟိုအချင်းငယ်ငယ်ချင်းတောင်းရင်အချင်းချင်းတော့တွေ့ရတော့၎င်းကိုယ်ပတ်ဝန်းကျင်မှာဆိုတော့၎င်းသိရမှာနောက်ကမှကျတော့လှိမ့်နေအောင်ခံရကိုယ်ခံရတာအဲ့လိုမျိုးပေါ့နော်အာဒီရပါဒီကောင်ဟုတ်တာလည်းမဟုတ်ပါမိမိုက်လို့ပြီးကောက်ဝက်တယ်ဘာဖြစ်ညာပဲဒါကြအပြစ်ကျွန်တော်တိုင်ဝမ်လူတွေဘာမှမသိဘူးဒါပေမဲ့ကျွန်တော်ကြောင်းသွားတော့လည်းကောင်ကျွန်တော်ပတ်ဝန်းကျင်မှာလည်းကောင်ကျွန်တော်တငယ်ချင်းနေနေကြအဲ့လိုမျိုးကြလို့ရှင့်ပြန်ကိုပြောခံရတာဒါပေမဲ့အမှုပညာလို့ကိုအရန်ကြီးကိုဝါသနာပါလုံးအားကြီးလို့အဲ့လိုကလှိမ့်ပြီးရိုက်ခဲ့တယ်ဒါပေမဲ့နောက်ဆုံးကျတော့လည်းကိုနဲ့တိတ်အဆင်မပြေဘူးထင်တာပေါ့နော်စိတ်လက်ကျဉ်ချက်ကတည်းဒီဘဝဉျင်မှာကိုဒီပုံစံကိုမပြောင်းနိုင်ဘူးဆိုတော့အဲ့လိုကိုဆုံးလိုက်တယ်ဒါပေမဲ့အခုတော့လည်းကျွန်တော်ရုံးထဲမှာတော့ကျွန်တော်ဒီဘဝဉျင်မှာပါပဲ
ူမလုံးခဲ့တဲ့ຢာကြီးကတော့ကျွန်တော်လုံးအောင်မယ်လေကျွန်တော်ပြောတာပဲပယ်သုံးတယ်မပလားဘူးကိုညှော်လင်းညှော်လင်းတာလေဒီကားထဲမှာဆိုသူပါမဲ့နေရာဒီတကယ်ကို main နေရာဖြစ်နေရာလေဒီဇက်ကိုတဲဟိုတဲရမဲ့နေရာဖြစ်နေတယ်ဒီကောင်အများကြီးညှော်လင်းနေဖြစ်နိုင်လို့ရှိရင်ကျွန်တော်အခုဒီကျွန်တော်ဟိုပြင်းရမှာတာဝန်ကြနေရပါတော့တာဝန်ကြနေကျွန်တော်ပြန်ပါပြန်มาဆိုတော့ဒီကောင်ဖြစ်နိုင်လို့ရှိရင်ဘင်းချင်းကတ်ရမှာတခါတည်းစွဲပြီးတော့တောက်လျှောက်တွန်းနေတာသူဘလို့တင်းတင်းမတင်းကိုကတောက်လျှောက်တင်မယ်လို့စဉ်းစားထားပြီးသားပဲဘလို့မှစင်မပြေလို့အခုတော့ထက်ထက်မှားနေရဆိုတော့ဟိုတာဝန်ကြီးရဲ့ဆိုတာလေခုနကျွန်တော်ပြောသလိုပေါ့နော်ကို့ကိုမျောလင့်ထားတဲ့လူတွေမျိုးမျက်နှာမပြတ်စေချင်လို့ဘာဖြစ်သူတို့ကကို့ကိုဖြစ်နိုင်မယ်လို့မျောလင့်ထားပြီးသွားပြီအဲ့လိုမျိုးဟာမှာကိုကမဖြစ်ဘူးဆိုရင်သူတို့လည်းစိတ်မကောင်းဖြစ်မယ်အခုလည်းအတုံးကြရဖြစ်မှာပေါ့နော်အဲ့တော့တတ်နိုင်ဆုံးတော့ကိုကတော့စူးစမ်းနေရတယ်အနုပညာဆိုတာတော့လေဒီကျွန်တော်တို့ဒီ LGBT မှမဟုတ်ဘူးတကယ် Non LGBT တွေတောင်မှအနုပညာသမားဆိုတဲ့အကုန်လုံးအောင်ဆင်ကျင်ပြီးတော့ဒါကြီးကတာဝန်ကြီးစလိုမျိုးပေါ့နော်အဲ့လိုမျိုးဖြစ်နေရဆိုတော့ကျွန်တော်တို့ကကြတော့ဒီလိုတွန်ပိုင်းလေးဖြစ်နေရဖြစ်တဲ့အတွက်ပို့ပြီးတော့လူပြောခံမှာဖြစ်တဲ့အတွက်ဒါအတတ်နိုင်ဆုံးကိုဘကဆင်ကျင်သင့်စရာရှိရဆင်ကျင်ရမယ်စူးစမ်းသင့်စရာရှိရစူးစမ်းမယ်ပေါ့ဟုတ်ကျွန်များတော့ပူစူးစမ်းမှာပေါ့နော်ကောင်းပါဒီဘက်ခေတ်ကြီးဆိုလို့ရှိရင်ဘလောက်ကောင်းလဲကိုနေချင်တဲ့ life တစ်ဒီ life sense ကိုပါမှာပဲအကုန်လုံးကကိုကြက်တဲ့ပုံဘောကင်းရှိရလေနော်ကျွန်တော်ခေတ်တော်မှာကြအဲ့လိုမရဘူးလေအတိုင်းဝိုင်းရှိသေးရဲ့ကြည်ရသေးရဲ့ကိုလိုချင်တဲ့ဟို life ကိုဒီဘက်ကလည်းကြည်ရသေးရဲ့အများကြီးလိုက်ချိန်နေရတယ်ဒီဘက်ခေတ်မှာဆိုလို့ရှိရင်ကလေးအကုန်လုံးလွတ်လွတ်လပ်နေလို့ရတယ်ကိုလိုချင်တဲ့ပုံစံဒီကောင်နေဆိုလို့ရှိရင်ပုံဖော်လို့ရတယ်သိရမလားအများကြီးပဲလေဖျောင်းလေးဆက်လို့ဖြစ်မှာဟုတ်တယ်ခုလုတ်လိုက်တော့ကျွန်တော်အခုသူ့လိုမျိုးဒီ transfer ပုံစံမျိုးကြီးလာကျွန်တော်ဒုက္ခမိမှာပဲသိကြတယ်ဒါကျွန်တော်အခုအသက်ရွယ်တခုကကျွန်တော်အလုပ်ပတ်ဝန်းကျင်မှာတခုရမှာကျွန်တော်အများကြီးချိန်သွားတာပေါ့နော်အဲဒီဘက်ခစ်ကြီးမှာဆိုဒီကောင်တွေကအများကြီးကန်ကောင်းပါတယ်ဟုတ်ရှိရယ်သူတို့ဒီဘက်ခစ်တယ်မှာဆိုလို့ရှိရင်အများကြီးတိုးတက်လာတဲ့ခစ်ကြီးလေဟိုသူတို့လိုချင်တဲ့ပုံစံဒီ body ပဲဖြစ်ဖြစ်ဟိုအခုဒီဘက်ထားပါတော့ဒီဘက်တိုင်းဝင်ပါစံကူကအများကြီးပဲပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်လည်းငငယ်တော့ဆိုတော့ကျွန်တော်လည်းယူတော့ယူတယ်မှာကျွန်တော်အခုချိန်မြောက်ပေးအောင်ပေးတော့အကိုလုံးကွာမြောက်ပေးနေတာသူကဒါပေမဲ့အချိန်ပေးဖို့လိုရတယ်နော်ချိန်ပေးရမှာဟုတ်ပါရဲ့အဲ့လိုမျိုးကတော့ပြောနေတော့ကိုကတော့ဒီနေ့မြောက်ပေးနေရအောင်အဲ့တော့အတိုင်းမွေးရာနူကိုရတာအင်းလုံးချိန်ခဲ့တာလုံးချိန်ခဲ့တာပေါ့ဟုတ်တယ်လေနောက်ခေတ်တော့ဒီလိုမျိုးဈေးဝါးတွေဘာတွေညာတွေဘာမှမတိုးတက်သေးလေဘာမှလည်းအဲ့လောက်ကြီးမရှိဘူးလေခုနကကျွန်တော်ပြောသွားသလိုကျွန်တော်ပထမဆုံးအဲ့ဒီကျွန်တော် meeting လုပ်တဲ့နေ့မှာပထမဆုံးတွေ့တဲ့အချိန်မှာကျွန်တော်စိတ်ထဲမှာအယမ်းပျော်သွားတယ်နော်ဟိုဘယ်လိုပဲဖြစ်ဖြစ်ကိုယ်နဲ့ဘဝတူကိုယ့်ရဲ့စိတ်ခံစားချက်ကိုနားလည်သူတယောက်ဒါအနားမှာရှိရဲဆိုတော့ဒါအဆင်ပြေတယ်လေဘယ်လိုပဲဖြစ်ဖြစ်ဆိုတော့အာပြီးတော့နောက်တစ်ခါကျတော့အခုခေတ်မှာလူတွေကကိုယ်အောင်မြင်ဖို့အတွက်ကိုပဲကိုကလုံးပန်းနေကြတာအဲ့လိုလက်တွဲခေါ်ဖို့ဆိုတာကဒါမိနေကြတာမျိုးများတယ်ပေါ့နော်ဟိုအားလုံးကတော့အကုန်လုံးပြောရရင်လူနည်းစုဖြစ်တဲ့ကျွန်တော်တို့အတိုင်းအဝိုင်းမှာကအချင်းချင်းဟိုပန့်ဘူးကုညီမှဒါကြီးကအဆင်ပြေပါလေဆိုတော့ဘာဖြစ်ဖြစ်အကိုကကျွန်တော်အကိုလိုရောပြီးတော့တငယ်ချင်းလိုလည်းဖြစ်တယ်ပြီးတော့အခုဆိုကျွန်တော်တင်ပေးရပေါ့နော်ဆိုတော့ကျွန်တော်ဟိုကျွန်တော်တင်ဆရာမြင်ဆရာလိုလည်းပြောလို့ရတာပေါ့နော်ဆိုတော့ဘာဖြစ်သူနားမှာရှာကန်ကောင်းပါလားဒါပေမဲ့အခုတော့ဝေးနေတော့ပင်းတရားတော့သွားရမှာဆိုတော့အေးပြန်လာပါလေအေးပြောကျွန်တော်တို့ဘက်ကတော့ဒါအတက်နိုင်ဆုံးတော့အများကြီးရောစူးစမ်းပါမှာပေါ့နော်အဲကျွန်တော်ကအခုမှအသစ်ဖြစ်တာဖြစ်တဲ့အတွက်ကျွန်တော်ဘက်ကအမားပါခြင်းရယ်လေအခွင့်လိုပေးကြပါလို့ကျွန်တော်ကြိုးပြီးတောင်းပါမှာအဲအကိစ္စနဲ့ပတ်သက်ပြီးတော့ခုနပြောလို့ပါကျွန်တော်ကအခုဒါပဲဝန်ထမ်းဖြစ်နေရကျွန်တော်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ခုနပြောလို့မျိုးပြန်ပြီးကိုယ့်ကိုယ် body structure တိဆောက်ရမယ်ချိန်ပေးဖို့နည်းနည်းလေးလိုနေရပါပေါ့နော်အမကျွန်တော်တကယ်ဟိုအခုလိုဒီလိုဒီခစ်ကြီးမှာပွင့်လင်းမြင့်သာခစ်ကြီးမှာကျွန်တော်တကားတော့ပြန်ရင်ကိုတော့စိတ်ကူးရှိရအဲဘယ်ဘယ်ချိန်လဲတော့မသိဘူးပေါ့နော်အရင်အကြီးခင်ပေါ့ရိုက်တော့ရိုက်ပဲအကုန်လုံးရှိမှတော့ဒါကတော့တော့ပြန်ချပြဖို့တော့တကယ်စိတ်ကူးရှိပါတယ်ခဏလေးတော့စောင့်မေးကြပါလို့လုတ်ကလေးအားတဲ့အချိန်လေးပေါ့နော်ဟုတ်ကျေးဇူးအများကြီးတင်ပါတယ်